ริกบาตตับปะนะชังตันจองฮีเนโดเยเมปัญญาบองโบทาวะเซนเวခင်ဗျားတို့မေမေကြီးလက်ထက်ကမောင်စာကားဆိုတဲ့ကလောင်နဲ့ဟာနိုင်ငံတော်ပုံကံမှုကြီးဟူသည်နော်နိုင်ငံတော်အကြီးညိုပြတ်မှုကြီးဟူသည်ဆိုပြီးတဲ့အခါမှာနော်မအလာတို့အစင်ဆက်ဝါရဖြန့်ချီရေးမှာအသုံးပြုခဲ့တဲ့မြမအလင်းတင်းမုံနေမှာလဲခင်ဗျားတို့မေမေကြီးရဲ့ဟဟလာဟာဟာတွေကတော့စောင့်သုံးချပြီးတဲ့အခါမှာဟောဒီကဘာတပ်ပနဲ့ရှောင်းတန်တုံးပန်ညာကောင်းဖို့တော်စင်ဝေးချင်းသာ၆လားနဲ့ဘာလို့ဆောက်ဒီမိုကရေစီအစိုးရဆိုတဲ့ဟာမျိုးတွေအဲ့လိုတွေလုတ်ခဲ့တဲ့ဥပဒေတွေနဲ့အညီเนาะမြားတို့မေမေဖေဖေရဲ့ဖို့ဖို့တကောအပိယာသာတို့မမမင်းယုံမှုကုန်တယ်ကမြာသောပတိုင်းများဟောပါတိုက်ခိုက်ခံအောင်ငဲရာဒုံကမစိတ်နာမင်းမေဖဖေဖဖို့ဘူမင်းရောင်လူတို့ကိုလည်းဘူမင်းရောင်နဲ့တကွအဒီဘယ်လိုပြောမလို့အင်္ဂလိပ်တွေရဲ့အပြောအယဆိုရင်ကတော့ barbarian နေပေါ့ဗျာbarbarian မျိုးရင်ကျဲတဲ့လူအပေါ်ရဲ့စီကြီးစီကိုပါဝင်အောင်လို့ဥပဒေအောင်မှာလာနေထိုင်ရှင်သန်တတ်တဲ့လူမျိုးတွေဖြစ်အောင်လို့ဆိုတဲ့စေတနာစိတ်နဲ့တတ်လူရှို့ဆိုတာမျိုးတွေကိုလုပ်ခဲ့တာတွေမျိုးလို့နေပဲပေါ့နော်အဲ့ဒီဥပဒေတွေဆိုတာအဲ့ဆောက်အင်္ဂလိပ်လက်ထက်တုန်းကနေကလောက်ခဲ့ရတယ်เนาะဟာဆရာဆန်တပုံဆိုတော့လေဟာဆရာဆန်အဲ့လိုမျိုးလောက်ခဲ့တာပဲเนาะအဲ့တော့ဟလာမေမေဖေဖေတို့ကဟလာအဲ့1940ဝင်းကျင်နားလောက်ကြတော့မှဂျပန်ဘိုးသွားမှမမခင်အချိန်ပေါ့ဗျာသူဖို့ပုံမင်းရောင်တို့ဘာလို့အလားအင်္ဂလိပ်ကစတနတ်တွေနဲ့အလားနေမဝင်အင်ပါယာကြီးကိုကိုလိုနီပြုတ်ပြီးတော့နေတဲ့ဟာတွေကိုပစိုးခရောင်းမြောင်းနေအောင်ကြိုက်ပြီးတော့ဒလွတ်ကန်ပြီးတော့တတ်ခုတ်တဲ့အင်္ဂလိပ်စတနတ်နဲ့ပြစ်နေတာကိုဒလွတ်ကန်ပြီးတော့တတ်ခုတ်တဲ့ဟလာခင်တေလုံးငနေကဟိုကိုရီးယားတို့ပါလို့ဆိုတာအဲ့ဖက်စစ်ဂျပန်ကိုတော်လှန်ဆိုတော့เนาะအာရှဒေတာနောက်ကျနေပြီเนาะအရှိအာရှဟလာငိမ့်ချမ်းရင်းနဲ့တာယာဝါပြောရေးအတွက်သူကဟလာဟာဥစီဥဆောင်ပြီးတဲ့အခါမှာကမကထပြုတ်ပြီးတဲ့အခါမှာဟလာဆောင်ရွက်ရပါတယ်လို့ဆိုတဲ့အကြောင်းပြချက်တင်နေアジアは落ちぶれた。アジアは危ない。強国日本を作り、アジアを統一する。
界とは今日へกุริยาเยฮล่ะมิเปยคองนี้โตตะเดฮล่ะอุปเรเรโหล่ะฮล่ะกาวญี่ปุ่นเยฮล่ะกากวยสร้างๆแค่นဆိုတော့စာချုပ်တွေကိုလက်မှတ်တွေထိုးခိုင်းတယ်ဟဲ့လားဧကရစ်ကိုဆိုလို့ကိုရီးယားဧကရစ်ကိုဆိုရင်လည်းပေါ့ဗျာဟာတွေကိုမခံနိုင်တော့တဲ့အဆုံးဆိုပြီးတဲ့အခါမှာ1900ပြည့်နှစ်လောက်ဝင်းကျင်လောက်တုံးငနေကူဟာကိုရီးယားတွေကမမေဖိဖိဘောသွားမာတဲ့ပစိဂျပန်တွေကိုအဲ့တော့ကျွန်တော်ကဒါတွေကိုအလကားနေရင်အလကားကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်တို့တိုင်းပြည်ရဲ့နော်နိုင်ငံရေးကွန်ဆပ်ဆိုတော့လေအာမေမေနိုင်မှဖြစ်မယ်မေမေနိုင်မှဖြစ်မယ်ဆိုပြီးတော့မေမေနဲ့မေမေဖိဖိရဲ့ဟာမာရင်ကျွန်တော်တို့ကလမ်းဆုံးတော့အာမေမေဖေဖေတောင်မှအာလွတ်လည်ရရအောင်လက်နက်ကင်ကြီးရဲ့အခါမှာပစိဂျပန်နဲ့ပေါင်းပြီးရဲ့အခါမှာတော်လန်ရဲ့ခွင့်ရေးရှိတာပဲပေါ့နော်ဆိုပြီးတဲ့အခါမှာဟာတော်လန်ပေါ့နော်ဟာတဘာဝအခွင့်ရေးရှိတယ်ဆိုပြီးတော့တော်လန်ခဲကြဒါတွေရဲ့ဓမ္မသတိကဘာကတိအောင်ကားတို့တိုက်ခိုင်းဒေဝေတိတို့တက်ခိုင်းရမှာပါလေတော်တောင်းတာသီတဲ့ခိုင်းတဲ့1949ခုနှစ်တွင်အောင်ဆန်းအပါဝင်ဗမာလုံငယ်အယောက်30မှာနယ်ချက်ပြည်တခြားအစိုးရကိုတိုက်ထုတ်ဖို့ရန်အတွက်ဂျပန်နိုင်ငံတွင်စစ်ပညာများသွားရောက်သင်ယူခဲ့ပြီး1940ခုနှစ်ဒီဇင်ဘာလတွင်ထိုင်းနိုင်ငံဘန်ကောက်မြို့သို့ပြန်လည်ရောက်ရှိကာဗမာလွတ်လပ်ရေးတပ်မတော် PIA ကိုစတင်ဖွဲ့စည်းခဲ့သည်1942ခုနှစ်နောက်ပိုင်းတွင်ဗမာလွတ်လပ်ရေးတပ်မတော် PIA ၏စစ်တီအင်အား200ကျော်သည်ပစိဂျပန်တပ်များနှင့်ပူးပေါင်းကာဗမာပြည်တွင်းသို့ထိုးဖောက်ဝင်ရောက်လာခဲ့ပြီးထိုနှစ်နှစ်ကုန်မှအရောက်တွင်ဗမာလွတ်လပ်ရေးတပ်မတော် BIA သည်စစ်တီအင်အား4000ခန့်ရှိအောင်စုစည်းနိုင်ခဲ့သည်နယ်ချက်ပြည်တခြားတပ်များကိုတိုက်ထုတ်နိုင်ရန်အတွက်ဗမာလွတ်လပ်ရေးတပ်မတော် BIA သည်ကရင်လူမျိုးများကိုပြည်တခြားများ၏တစ္ဆာကန်သရှုံများဟုသတ်မှတ်ပြီးကရင်လူမျိုးများအားဥစွာရှင်းလင်းရမည်ဟုယူဆသောကြောင့်ဗမာလွတ်လပ်ရေးတပ်မတော် BIA သည်ပစိဂျပန်များအားကရင်လူမျိုးများသည်ဗြိတိသျှောက်တချို့ဟုသွေးထိုးလုံးစော်ခဲ့သည်ဗမာလွတ်လပ်ရေးတပ်မတော် BIA နှင့်ပစိဂျပန်တပ်များသည်ဖပွန်၊ရွှေကျင်၊တထုံ၊နောင်မြမြို့များရှိကရင်ကောင်းဆောင်များနှင့်ကရင်ပြည်သူလူထုအမြောက်များအားဖမ်းဆီးခဲ့ပြီးအချိန်မြင့်မရှိသောယူဆချက်တစ်ခုထဲနှင့်ထိုဖမ်းဆီးထားသောကရင်ကောင်းဆောင်များနှင့်ကရင်လူမျိုးအမြောက်များအားဗမာလွတ်လပ်ရေးတပ်မတော် BIA နှင့်ဖက်စစ်ဂျပန်တပ်များမှတရိတ်ဆက်များအားတပ်ဖြတ်သကဲ့သို့တနားညတာမှုကင်းမဲ့စွာရရက်ဆက်ဆက်တပ်ဖြတ်ခြင်းများကိုပြုလုပ်ခဲ့သည်ဖက်စစ်ခံရသောသူများထဲမှဘီရင်မျိုးသမီးမြောက်များစွာအားလည်းမတိန်ချင်းမီနောက်မျိုးသမီးအင်္ကာအားပတ်နှက်ဖြင့်ထိုးနှက်တပ်ဖြတ်ခြင်းများတပ်ဖြတ်ပြီးသည့်နောက်အသက်မဲ့သည့်ကိုခန္ဓာအားလူကုန်တိုက်ခါကင်းမဲ့စေရန်လက်မများထက်တွင်အဝတ်အစားမပါဘဲဆွန့်ပစ်ထားခြင်းများကိုပြုလုပ်ခဲ့သည်ထို့ပြင်မွေးကင်းစားကလေးငယ်များအားလည်းလေပေါ်သို့ပြစ်တင်ပြီးပြန်အကျတွင်ဗက်နက်များဖြင့်ထိုးသက်ခြင်းဆံဖွတ်သည့်ဆုံများတွင်ထဲ့ကာထောင်းသက်ခြင်းများကိုအများအပြားကျူးလွန်ခဲ့သည်ဗမာလွတ်လပ်ရေးတပ်မတော် BIA နှင့်ဖက်စစ်ဂျပန်တပ်များသည်ကရင်လူမျိုးကောင်းဆောင်များအပါအဝင်မွေးကင်းစားကလေးငယ်များအစားတပ်ကြီးရွယ်အများအဆုံးကရင်လူမျိုး9000ကျော်အားတပ်ဖြတ်ခဲ့သည်ညာသောပတိုင်းများကိုပါไคไคคังอังเอราดงโดธรรมาสิ่งมางิเสอภิจีภิเยยินตะเลจุยาคังเนมัตตวยนอกาธรรมดาเวအဲ့တော့
ဟုတ်လားလွတ်လပ်ရပြီးတော့လာပိုင်းလောက်ပဲလွတ်လပ်အရာသာကိုခံစားစံစားကြရပြီးတဲ့အခါမှာပေါ့နော် The Union of Burma 6 star red white and blue flag A reply was made by Sir Stafford Cripps လွတ်လပ်ရေးလေခင်ဗျားတို့အခုလိုပဲ radical ဟဲ့လားဟိုအစိုးရရဟင်ရမရဟင်ချာတို့တော့နော်ဒါတို့တိုင်းတို့ပြည်တို့မြန်မာတွေဒါတို့တိုင်းတို့ပြည်တို့မြန်မာတွေမြင့်မြတ်တဲ့ဂုဏ်ကျက်တည်းကျုံတို့ရဲ့ရွှေကြီးရွှေနံတင်းစားမယ်ဟောတိုင်းအသားတွေကပြောတယ်ဟဲ့လား union jack လေးနဲ့တနစ်တန်သည်နှစ်နှစ်တန်သည်နေကြရအောင်ပါလို့ပြင်းနိုင်ငံရေးအင်အားစုတွေကပြောတယ်ဟောအဲ့ဒါလည်းမရဘူးဘာရလွတ်လပ်ရရအောင်ယူပေါ့နော်ပြီးတဲ့အခါမှာလေလောက်ရကနေပြီးတဲ့အခါမှာအာသာနီဗုဒ္ဓဘာသာအမျိုးသားတိုင်းပြည်ကြာလုံးဝရှိဆုံးစင်လာခေါင်းတောက်ခဲတယ်ဖိုင်ဆိုင်မှုဘိုးဘွားပြည်ပြင်တို့အမွေတို့ပြည်တို့မြေအဲ့ဒီအချိန်မှာပဲဟဲ့လားလွတ်လပ်ရေးဆိုတာကအဲ့လိုညှိနှိုင်းပြီးတော့ယူတာပေးတာကိုယူတာကလွတ်လပ်ရေးဆက်ဆက်မဟုတ်ဘူးနော်လက်နက်ကင်တော်လန်ရင်းနဲ့မှလွတ်လပ်ရေးဆိုတာရတာဆိုတဲ့ကွန်မြူနစ်များရဲ့Thank you.